အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်ကောင်းပဲဖြစ်ပါတယ်ကျွန်တော်ဒီမှာတော့ blog food တွေမှာဒီလေးရလေးတော့မှာဖြစ်ပါတယ်တခိုင်းမြန်ပြောတော့ပါကွာကျွန်တော်တော်ရမယ်ကျွန်တော်ပထမဆုံးအကောင့်မှာတော့ဘာရမလဲကျွန်တော်ရှိုးမယ်လဲမစပင်းပြောကုန်တော့ပေါက်လိုက်ကွာတော့မော်လီယတီလေး no flame food ပေါက်တယ်မကောင်းကျွန်တော်လုံးဝ flame food မကြိုက်ဘူးနော်ကျွန်တော်ပြီးမှလည်းခေါင်းလေးပြောတယ်ကျွန်တော်မကြိုက်ပါဘူးကျွန်တော် value ကြီးတဲ့ခေါင်းမှာတစ်ခေါက်သွားမယ်နောက်တစ်ခေါက်မှာဆိုရင်ပါရှိမရောရှိုးမယ်တော့စီဒီလို့ရှိရဒီခေါင်းမှာလမ်းနေမြဒီခေါက်လေကျွန်တော်ဒီမှာဘာတကူပေါက်တော့လို့ရှိတယ်ပစံကျွန်တော် follow လိုက်မယ်ဘာရမလဲflame မေးလားရတကယ် flame နမစ်စပ်ရောမစိတော့ကျွန်တော်မစိဘူးကျွန်တော်လုံးဝချင်းကြည့်တယ် yes okay ကျွန်တော်လုံးလိုက်မယ်တူလိုက်မယ်ဟောနောက်တစ်ခေါက်မှတော့ကျွန်တော်လိုက်တဲ့စားထားတယ် okay ကျွန်တော်ဖောက်မယ်မတိုက်က gravity spirit yes ပိဟာနေမေစကားပဲရောင်ရေးဘာပေါက်မှမသိပါဘူးကွာစိတ်ရပါတယ်လို့လောဖူအကောက်တွေကိုဝယ်ချင်တာပဲဖြစ်တို့မဟုတ်ကျွန်တော်စားပေးအပ်ချင်တာပဲဖြစ်တို့မဟုတ်ကျွန်တော်တို့ fragment နဲ့ veil တွေကိုရှာချင်တာပဲဖြစ်ကျွန်တော်အေးရှုံမှာရနေပါပြီကျွန်တော်အေးရှုံကဆိုပြီးအကောက်သေးပေးပေမဲ့အစိတ်ပြင်းပါတယ်အေးရှုံမှာဆိုရင်မရတော့မရှိပါဘူးဒါပေမဲ့အချိန်နဲ့တော့စောင့်ရပါမယ်ကျွန်တော်တို့ပြောစရာစကားမရှိတော့ဆိုရင်ကျွန်တော်ဆက်သွားလိုက်အောင်ကျွန်တော်ကြုံညာလဲပြီးသားဆိုတော့ကျွန်တော်နောက်တစ်ခေါက်မှာတော့ပေါ့မှာမယ်ဒီခေါက်မှာတော့ကျွန်တော်ဆုံးမိုင်းစင်ကိုအတူတူပလိုက်တော့မပြောဘူးရောဒါအတီးပဲပေါ့မှာပါရမယ်ဒီတစ်ခေါက်ကဗလီလေးသိမ့်ထတော့ရမယ်မရရကွာဂိမ်းပြတ်စမ်းလားစပရေးလားစမ်းဟာဒီကောင်ပြောဘလော့ဖွာလို့မနာရှိရှင်ကိုတင်တဲ့ဂိမ်းစမ်းဖို့တော့ပြီးတယ်အဲ့လိုလေဘပိုင်ပဲပေါ့ဒီမောင်ကတော့အတင်းဘပိုင်နေရပဲမဘပိုင်သေးပါဘူးကျွန်တော်အားလုံးနှုတ်ဆက်ပါတယ်နောက်တဲ့ဗီဒီယိုအသစ်တွေထပ်မံပြန်လာအောင်ပါအရင်ကောင်းတဲ့ဗီဒီယိုလေးပြန်လာမယ်အခုဒီက YouTube မှာဆို subscribe လုပ်ထားပါ TikTok မှာဆိုရင်ကျွန်တော် follow ထားပါ like ပေးတာပါ TikTok မှာဗီဒီယို like ပေးတာlike မပေးတာအိမ်လိလာ go ချိုးတယ်မှာအားလုံးပဲဘပိုင်ပါ